Most important difference of important adwa ejide ko thro thro difference ko atu pyu de deke ko yiji matu mu a bo so ra di deke kwe pya mu a the most important difference matu nyi do che ka ra ba le so yin bo di lo myo ba la pyan pyan lo ya a lo di ma is no phit de ba phit da le so yin that a lo di that sa che sa chang a do ma di ti song daw ma it a lo that sa le sa chang be a sya ra da ga sa ga pa da be pi pi de ka le ko a Sajong Piojin Kama is go don't have it all. Now got Sajong Pichin. Is can now Sajong Lilumia only Bumabi. Is can now my Shida di Bari Shime, now Liluyame, Engine Liluyame, not a free sea Liluyame. Daribono, I engine with Liam. Sajong Lilu, then we Lilumia. Is go, now one is Sajong Kulachin and Sajong Kuan Lilumia, Bali Tabion, that Litabium. As we, Guatama, who Piojin and Jongya, said Yolu, that Simbi Dobby. Er, that Likan. Gua Sajong Najong Yijin. Brahma is ka shima da de khu ye jin ne ai de khu wo is scan twa bi so yin naw ga sa chang tu object ma hoh daw le object mo do tu wo noun clause ni ne twa ye lu wa le sin ma pye daw ai cha lo tu a da phi kan ni ne twa bi ye lu ya le ai that kle sa bi lo sa chang de chang lo thong lai a so yin sia ro da sa ye lu ya le ai is scan naw that clause ni ne thong lu ya mya so pye that clause paw ai lo ai that ka ni sa le di chang lo wa a da di is ne sign ne kwe ya cha la mo wa a da be a tu a that human and whales live in different environment or luda ne di whales ni ya live in different environment no matu nyi de pawin chin ma pawin chin ya matu nyi ja bo ai matu nyi de pawin chin ma le ja so lo ho wa yee ma ni de lu wa goun ma ni de da bo a lo myo matu nyi ja bo da ga patama tu matu nyi de de che naw de ga de whales have a special respiratory system so ra ga tu ba bo pyo le so yin a the shu de snit ko pyo da no tu ra special respiratory system shi de tu ra တကယ်ကိုပဲသူ့အတွက်အသက်ရှူစနစ်ကတကယ်ကိုအမိုက်စားကြီး special ကြီးပေါ့အဲ့ဟာကသူကမတူဘူးခုနက environment မတူရေနဲ့ကုန်းနဲ့မတူအဲ့လိုပဲသူ့မှာတကယ်အသက်ရှူတကယ်ကိုကောင်းတဲ့အသက်ရှူစနစ်ရှိတယ်အဲ့စနစ်နဲ့သူကနှစ်ခုပေါ့နော် environment မတူဘူးအသက်ရှူစနစ်ရှိတယ်ဒါဆိုရင်သူကတကယ်အသက်ရှူကောင်းကောင်းသူ့စနစ်ကကောင်းတယ်ဆိုတော့ဒီ covid 19ကသူကအသက်ရှူလမ်းကြောင်းထိခိုက်စရာသူဆိုရင်တော့သိပ်ပြီးပြဿနာမရှိတော့သူက special ဖြစ်နေတော့နော်သိပ်ပြီးပြဿနာမရှိတော့ဘူး okay အဲ့ဒါဆိုရင်ဆရာတို့ဒီမှာအဲ့တော့ဘာပြောလဲဆိုရင်ဒီနောက်ကလာလဲ that ကြတော့သူကဘာပြောလဲဆိုရင်ဒီ respiratory system ဆိုတဲ့ noun ရဲ့နောက်မှာရှိတဲ့သူက agent clause ပြတ်သွားတယ်အဲ့ that ကအဲ့တော့ဘလို့ဘာသာပြန်လဲဆိုဒီ respiratory system ကိုသူဘလို့အထူးပြုလဲဆိုရင် that enable them enable ဆိုတာဖြစ်နိုင်စေရတက်နိုင်စေတာပေါ့တက်နိုင်ရတဲ့ them to stay under water or ရေအောက်မှာနေဖို့ရန်ဟောနော် to stay နေဖို့ရန်သူကဖြစ်နိုင်စေတယ်တက်နိုင်စေတယ်ဆိုတော့ဒီရေအောက်မှာနေဖို့သူ့ကိုအဆင်ပြေအောင်လုပ်ပေးတယ်ပေါ့နေနိုင်သေးတယ်ပေါ့ရောက်မှနေလို့ရအောင်သူစွမ်းဆောင်ပေးနိုင်တယ်တဲ့အဲ့ respiratory system for several minutes တဲ့ဘယ်လောက်လဲဆိုရင် minute တော်တော်များများကြာအောင်သူနေနိုင်တယ်တဲ့ without breathing oxygen တဲ့ဆိုတော့သူ oxygen ရှူတာပဲဆိုတော့ without breathing oxygen ဆိုတော့ oxygen မရှူဘဲနဲ့မရဘဲနဲ့ကိုသူကရေအောက်မှာတော်တော် minute တော်တော်များများကြာအောင်နေနိုင်တယ်အဲ့ဒါလူနဲ့ကွာတာပဲအဲ့စနစ်ကလူနဲ့ကွာနေတယ်အဲ့စနစ်သူ့မှာရှိနေတယ်အဲ့စနစ်ကိုဆရာတို့အထူးပြုတယ်နော်ရေအောက်မှာအောက်ဆီဂျင်မရှိဘဲနဲ့မိနစ်တော်တော်များများနေနိုင်တော့
respiratory system ရှိတယ်နေနိုင်စေတဲ့ respiratory system ရှိတယ် okay เนาะဒါမတူညီတဲ့အချက်เนาะအဲ့တော့ဒီမှာသက်နှစ်ခုရှိတယ်ဒီသက်က noun clause ဖြစ်တယ်ဒီသက်ကဘာလဲဆိုရင် adjective clause ဖြစ်တယ်ဒီနှစ်ခုမတူဘူးဒါလေးကိုသတိရစေချင်တယ်အဲ့တော့ဒါဆိုရင်ဆရာတို့ဒါဒီစာကြောင်းတစ်ကြောင်းလုံးဆရာတို့နားလည်သွားပြီเนาะဖတ်လိုက်ပြီအဲ့တော့ဒီမှာရေးထားတာဒီဘာတွေရှိလဲဆိုရင် clause တွေထပ်ပြီးတော့ဆင့်ပြီးတော့ရေးထားတာเนาะစာကြောင်းတွေကလှတယ်အဲ့လိုမျိုးတရားလေးရေးလို့ရတယ်နောက်ဆရာစက်ဖတ်ကြည့်မယ်ဒီမှာ for this reason เนาะဒီဒါကြောင့်ပဲเนาะတကယ်တော့ဒါကြောင့်ပဲလို့ပါတာပြန်တော့ဒီအကြောင်းပြချက်ကြောင့်ပဲဆိုတော့ဒါကြောင့်ပဲဒါဆိုကြားအသုံးတရားတော့မလို့ for this reason ဒီလိုလေးလှတယ်အဲ့ဟာလေးသေချာမှတ်တာသိမ့်တာကိုစာရေးတဲ့ခါကျရင် for this reason အပေါ်မှာအကြောင်းပြချက်လေးရေးလိုက်ရေးပြီးအောက်ကနေစာကြောင်းလေးလေး for this reason အဲ့ဟာလေးသေချာမှတ်ထားလိုက်ဒါဆိုရင်နောက်စာရေးရင်အဲ့ဒါထည့်ရေးပေါ့ဒါဆိုပို့ပြီးတော့ကောင်းတော့เนาะအဲ့တော့ဒီမှာစာကြောင်းဆက်ပြီးကြည့်မယ်ဆိုရင်အဲ့ဒါကြောင့်ပဲတဲ့ they are set to be voluntary breather voluntary ဆိုတာဆရာတို့ဒီမှာဆိုပုံမှန်ဆိုရင်တော့ voluntary ဆိုတာသူ့ရဲ့စိတ်ဆန္ဒအလျောက်ဖြစ်တာပေါ့ဒီမှာလည်းအဲ့တိုင်းပဲပေါ့နော်အဲ့တော့အော်တိုတို့သူတတိနဲ့သူတော့တုံ့ပြန်နေပြီဒါဥပမာဆိုဆရာတို့သွားတိုက်တယ်ဆိုရင်သွားတိုက်နေတာအော်တိုတို့အလုံးလုံးနဲ့ဒီတိုင်းပဲအော်တိုကိုကဒါလေးကိုသွားတတိမူမူလက်ကနေသူတော့သွားတိုက်နေတာအဲ့လိုမျိုးသုံးတဲ့ခါမှာသူက voluntary သုံးတာပေါ့သူကတော့ဒီမှာတော့ voluntary ဆိုတာပုံမှန်ဆိုရင်တော့လူတွေဆိုရင်တော့ဒါစိတ်ဆန္ဒတရားဘလူးရဲ့တိုက်တွန်းမှုမှာပါပဲသူကသူထားလုပ်တဲ့ဟာကို voluntary လို့သုံးတယ်ဒါကို volunteer ပဲသုံးကြတယ်အဲ့တော့ဒီမှာတော့ voluntary ဆိုတာကသူရဲ့စိတ်ကအလုံးလုံးအော်တိုတုံ့ပြန်ပြီးဒါတတိရှိနေပြီးဒါပေါ့အော်တိုရှိနေပြီးဒါအဲ့ voluntary breathers ပေါ့အဲ့လိုမျိုးတော့တယ်အဲ့တချို့ပေါ့နော်တခါသေးဟိုတိုက်တဲ့ခိုက်တဲ့လူတွေပေါ့တိုက်တဲ့ခိုက်တဲ့လူတွေသူတို့ဖက်ကလေးနောက်ကလာကင်ဟိုအားလက်နဲ့ drone နဲ့ပစ်လိုက်တာတော့လက်သီးနဲ့ထိုးလိုက်တာအဲ့လိုမျိုးသူက auto တုံ့ပြန်နေပြီးသားဖြစ်နေတာအဲ့အဲ့လိုမျိုးသူတို့ voluntary လို့သုံးလို့ရတယ်တို့ဆို breathers ဆိုတော့သူကအသက်ရှူတာပေါ့အသက်ရှူတဲ့လူတွေပေါ့ voluntary breathers ဆိုတော့သူ auto အသက်ရှူတဲ့လူတွေပေါ့သူကသူအလိုလိုစိတ်ကသတိရှိနေပြီးသားအသက်ရှူတဲ့လူတွေလို့သူကပြောကြတယ်တဲ့ဒီမှာ they are set ဆိုတာဒါပစ်စစ်နော်ဆရာတို့လေ့လာခဲ့တဲ့ဟာ they are set သူတို့ကိုပြောကြတယ်ပေါ့ဒီလိုမျိုးပြောကြတယ်ပေါ့ to be ဆိုတာဒီမှာရေးထားတဲ့ပုံစံနော် to be နောက်ကစာကြောင်းကိုရေးထားတယ် to black one ဒါဆို passive form နှစ်ခုမှာဘယ်လိုလဲဆိုရင်အောက်ကတစ်ခုပေါ့နော် they are set ဒါက they subject ကိုသူကသုံးလိုက်တယ်ပြီးတဲ့အခါ are set ဆို passive သုံးတယ်နောက်က to infinitive ကိုသုံးထားတာမူရင်းစာကြောင်းပြောကြည့်မယ်မူရင်းစာကြောင်းက people ပေါ့ဒါပေါ့နော် people say that people say that they are voluntary breathers ဒါမူရင်း edit စာကြောင်းအဲ့မူရင်း edit စာကြောင်းကိုကျွန်တော် passive ပုံစံပြောင်းရေးမယ်ဒီတိုင်းမဟုတ်ဘဲနဲ့เนาะနောက်တစ်ကြောင်းပြောင်းရေးမယ်ဆိုရင် it is said that they are voluntary breathers ဒီလိုသုံးလို့ရတယ်အဲ့ဒါအောင်မှာနောက်တစ်မျိုးပြောင်းရေးထားတာဒါ they are said to be voluntary breathers ဒါဆိုရင်ကျွန်တော်ဒါ edit passive သဘောတရားကိုသူသဘောပေါက်သွားလိမ့်မယ်ဒီဟာရေးထားတဲ့ပုံစံကိုလည်းကိုဘာသာပြန်တာပေါက်သွားလိမ့်မယ်မဟုတ်ရင်ကျွန်တော်ကတချို့နေရာမှာဆရာတို့အရှိမသင်ခဲ့သလို phrase သဘောတရား clause သဘောတရားအဲ့ဒါနေတဲ့နေအကုန်စာကြောင်းကုံသွားလာဆိုမဟုတ်သေးဘူးလေနော် grammar မှာဆရာတို့ထပ်လေ့လာမယ့်ဟာလေးဘာလေးရှိသေးလဲဆိုရင် grammar ရဲ့သဘောတရားအသေးသေးလေ့လာရတာရှိသေးတယ်နောက်ပြီးတော့အဆင့်မြင့် grammar ကြီးလေ့လာရတာရှိသေးတယ်နောက်တစ်ချက်က usage တွေကိုလေ့လာရသေးတယ် usage ရဲ့သဘောတရားကိုမသိရင်လည်းဆရာတို့ grammar နည်းနည်းဘာပြောစာဆန်သွားလိမ့်မယ် usage ကိုမသိရင်အဲ့အဲ့ဒါလေးလိုအပ်သေးတယ် grammar ကတော့စာရေးတာပေါ့နော်ဒါပေမဲ့တအားကြီးစာဆန်သွားတဲ့လေ usage ရှိဖို့မတည်ဘူးဆိုရင်မြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးတာတွေဖြစ်သွားနိုင်တယ်ဒါကြောင့်ဆရာတို့ဒီမှာ usage ကိုလည်းလေ့လာရတယ်အဲ့တော့ဒီမှာ grammar သဘောအရဆိုရင်ဆရာတို့ active passive လေ့လာတာဒါဆိုရင်ဒီစာကြောင်းအရဆိုရင် active passive လေ့လာတာတန်သွားလိမ့်မယ်မဟုတ်ရင်ဒါကိုဘာသာပြန်နေရရင်အဲသဘောတရားမပေါက်ဘူးဒါမှမဟုတ်သူ့ရဲ့တကယ်မူရင်းရေးထားတဲ့ pattern ကိုကိုမသိဘူးဖြစ်နေလိမ့်မယ်ဒါဆိုအခုသိသွားလိမ့်မယ်။ဒါဆိုဒီတစ်ကြောင်းလုံးကဆရာတို့လောလောဆယ်လုံးဝနားလေတဲ့စာကြောင်းတစ်ကြောင်းဖြစ်သွားပြီ။နောက်ဆရာတို့ဒီစာကြောင်းလေးတစ်ကြောင်းဖတ်ကြည့်မယ်။ That is ဒါကပဲဖြစ်တယ်ပေါ့နော်။ Because of waves and the water environment. Or ဒါရေအောက်မှာရေအောက်ပတ်ဝန်းကျင်ကြောင့်ဝေးရဲ့ရေအောက်ပတ်ဝန်းကျင်ကြောင့်ပဲ because of ဆရာပြောခဲ့ဘူးတဲ့ because of ကနောက်က noun ပုံစံပဲလိုက်ရမယ်။ Because ဆိုရင်တော့ subject verb လိုက်ရမယ်။ဒါသိခဲ့ပြီနော်။ Okay ဆက်သွားမယ်။ They must be conscious breather ဒီမှာသုံးတယ် they must be conscious breathers they must be conscious breathers so that is ရောဆရာတို့ဒီနေရာမှာဘာလေးထည့်လို့ရလဲ that ထည့်လို့ရတယ်နော်ဒီနေရာလေးကိုဆရာတို့ that ထည့်လို့ရတယ်အပေါ်မှာတော့ဆရာတို့ that ကဒါမဖြုတ်ထားဘူးအခုဒီမှာဆို that ဖြုတ်လိုက်လို့ရပြီ that they must be conscious breather ဒါကပဲဖြစ်တယ်ဘာဖြစ်တာလဲဆိုရင် that အဲ့ဒါဖြစ်တာဘာလဲဆိုရင် they must be conscious conscious ဆိုတော့သူကသတိရှိနေတာကိုပြောတာသတိရှိနေ conscious mind လို့သုံးတယ်ဒါကဆရာတို့သတိနဲ့ရှိနေတဲ့စိတ်ကိုပြောတယ် conscious mind နော် unconscious mind self conscious mind အဲ့လိုမျိုးရှိသေးတယ်နော်တတိရှိတယ်တတိမရှိဘူးအဲ့လိုမျိုးပေါ့နော်အဲ့လိုဆို conscious mind ဆိုစိတ်ရှိတာကိုပြောတာစိတ်ကိုပြောတာပေါ့ consciousness ဆိုတာစိတ်ကိုပဲပြောတာအဲ့တော့ conscious breather ဆိုတော့ဒါကသူကတတိရှိနေစိတ်ရှိနေတယ်ပေါ့ဆိုတော့အသက်ရှူတဲ့လူသူကစိတ်ရှိတယ်အသက်ရှူတဲ့လူလို့ပြောတယ်သူကခုနက voluntary breather ဆိုတော့သူ auto no ကြာနေတာသူကနော် auto no ကြာနေတဲ့သူခုနက conscious breather ဆိုတချို့ကသုံးကြတယ်တဲ့ they must be အဲ့ဖြစ်ရမယ်တဲ့အဲ့လိုသုံးတယ်အဲ့တော့ဆရာတို့ဒီမှာဒီ that ပြုတ်လိုက်တယ်ဆိုတော့ that စာကြောင်းရှိတယ်ဆိုတော့ဘာပြောမလဲဆိုရင်သူတို့ဒီ conscious breather ဖြစ်ရမယ်တဲ့ဒါဒီကောင်ကဒီလိုသုံးတာနော်
through our environment ma di ye aw ma ni de atwet no ye aw ma through pawin chin shi de atwet ko through our conscious breather phyan ba so through atam shwe ne through thei ma le through atam shwe ne thei ma through ja lo lu ri lo be di oxygen ko through shu de ni da ma apaw le thwet pi lo shu a ma a da ma me through di ma ye aw ma so lo di aw ko shu bo ha ko through a ni tha mye ne tadi shi ni ya da ja ja lo khong sin ya do well sleep bo no အဲ့တော့သူကရေအောက်မှာမောင်းရင်မြုပ်သွားမှာပေါ့နော်အဲ့လိုမျိုးအဲ့တော့ဆရာတို့ဒီမှာဆက်ပြီးတော့ဆက်ဖတ်မယ်ပေါ့နော်အောက်မှာဆက်ပြီးတော့ရှိတယ်ဒါကတော့ဆရာတို့ဒီမှာဒီနားမှာလည်းဆရာတို့ရက်ထားမယ်သူနဲ့အတူဆရာတို့စာကြောင်းလေးဒီမှာအောက်မှာစာကြောင်းတစ်ကြောင်းရှိတယ်အဲ့ဒါဘာလဲဆိုဒီမှာ it is believed that only one hemisphere of the waist brain sleeps at a time it is believed that ဆိုတာဒါကပဲစစ်စာကြောင်းနော်ဒါလေးကိုဆရာတို့သိနေချင်တော့ only one hemisphere ဆိုတာဒါတစ်ချမ်းပေါ့တစ်ဝက်ချမ်းပေါ့ of the waist brain ဒါဝေးရဲ့အုံနောက်တစ်ချမ်းပေါ့we ရဲ့အုံနောက်တစ်ချမ်းကအဲ့အုံနောက်တစ်ချမ်းမဲ့ sleep at a time အဲ့မယ်ဆိုရင် at a time ဆိုတော့သူကတစ်ချိန်တစ်ခါပေါ့နော်တစ်ချိန်တစ်ခါ तू အိတ်တယ်ဆိုရင် तू ကအုံနောက်တစ်ချမ်းမဲ့အိတ်တာတဲ့နော်အုံနောက်တစ်ချမ်းမဲ့အိတ်တယ်လို့ believe that တဲ့နော်အဲ့ဒါ believe that ဆိုတော့ဒီလိုမျိုးလက်ခံကြရတယ်ပေါ့နော်အဲ့လိုမျိုးပြောကြတယ်ပေါ့ဒီလိုယုံကြည်ကြတယ်ပေါ့အဲ့လိုမျိုးဆိုရင် तू ကအဲ့လိုသုံးတယ်ပေါ့နော်ဒီမှာသုံးရင် तू မူရင်းစာကြောင် active ဆိုဘယ်လိုဖြစ်မလဲဆိုရင် people believe ပေါ့ဒါမှမဟုတ် scientist believe ပေါ့ဒီလိုမျိုးသုံးမှာပေါ့believe that only one ဘာညာဆိုဒီတိုင်းစာကြောင်းရေးလို့ရတယ်အဲ့လိုရေးဒါက it is believe that အဲ့တော့ဒီမှာစာကြောင်းနှစ်ကြောင်းပုံစံမတူတဲ့ပုံစံပြရတယ်เนาะအပေါ်မှာတစ်ကြောင်းတော့ to နဲ့ပြောင်းရေးတယ်ဟာအဲ့ to နဲ့ပြောင်းရေးတာကိုဒီပုံစံရေးကြည့်တရားဆိုရင်เนาะ only one hemisphere of the waist brain is believe to sleep at the time လို့ပြောင်းရေးရတယ်ဒါဆိုရင်ပဲစစ်စာကြောင်းနှစ်ကြောင်းလုံးရေးလို့ရတော့မယ်ဒါဆိုသဘောပေါက်လိမ့်မယ်တယ်เนาะဒီပုံစံဒီမှာရေးတဲ့ပုံစံလေးသဘောပေါက်သွားလိမ့်မယ်အဲ့တော့ဆရာတို့ဒီမှာလေ့လာပြီးခဲ့တဲ့activity ကိုအသုံးချပြီးတော့ဆရာတို့ဒီမှာစာဖတ်တာဖြစ်တယ်နော်ဒါဟိုတော်တော်လေးဒီမှာဖတ်လိုက်တဲ့အခါမှာစာဖတ်တဲ့အခါမှာဆရာတို့လေ့လာခဲ့တာတွေပြန်ပြီးတော့တွေ့ရတယ်ဒါဆိုရင်ပိုပြီးကြားနာပိုနားလည်သွားတယ်စာဖတ်ရင်းနဲ့ပဲဆရာတို့ grammar ကိုပိုကျွမ်းကျင်အောင်လုပ်ရမယ်စာဖတ်ရင်းနဲ့ပဲဘူးဒရိုက်ရှာရမယ်စာဖတ်ရင်းနဲ့ပဲဆရာတို့ vocabulary တိုးအောင်လုပ်ရမယ်ဒီလိုမျိုးပဲသွားမှာနော်အဲ့တော့စာဖတ်ဖို့အတွက်ကလည်းကြားနာဖတ်တတ်ဖို့ကဘာလုပ်လို့ရမလဲ grammar လေးပိုပြီးသိတိုင်းပိုကောင်းတာပေါ့မသိဘဲနဲ့ဖတ်လို့မရဘူးလားရတာပေါ့ဆရာတို့မြန်မာကိုစာဖတ်တာgrammar မသိခင်တည်းကဇာတ်ကောက်ဖတ်နေတာပဲနောက်ကြဖတ်တဲ့တော့ဘယ် grammar မှခွဲချက်မသိပြပါဘူးနော်ဒါတော့အဲ့လိုလုပ်ချင်လုပ်လို့ရတယ်ဒါပေမဲ့အဲ့ဒါကသူကတော်တော်ကြာမယ်တွေ့ရလေးလေးကောက်ဖတ်ဖတ်ရင်ဖတ်ရင်ဖတ်ရင်လည်းကြာမယ်အခုကကျဇာတ်အဲ့လောက်အချိန်မရတော့မြင်မြန်ဖတ်ချင်နေပြီမြင်မြန်သိချင်နေပြီစာအုပ်တွေကောက်ဖတ်ချင်မြင်မြန်နားလည်ချင်နေမြင်မြန်ရေးတတ်ချင်နေပြီအဲ့လိုဆိုတော့ငါကို natural way ကိုသွားလို့တော့မရတော့မြင်မြန်လုပ်ချင်တဲ့လူက natural way တော့သွားလို့မရတော့အဲ့ဒါဆိုရင်တဘာဝတိုင်းလျှောက်လို့မရရင်နည်းနည်းဖြတ်လန်းတော့သုံးရမယ်အဲ့တော့ဆရာတို့ဒါ grammar ကနေဒီစာဖတ်တဲ့လမ်းကြောင်းမြေမြေရောက်အောင်ဆရာတို့ဖြန့်လန်းသုံးတာပဲအဲ့ဒါဆိုရင်ဒီနေ့ reading training မှာဆရာတို့ဖတ်တဲ့ဟာဒီ do we sleep เนาะဒါအကြောင်းအရာကိုဆရာတို့ဖတ်တယ်ဒီမှာဆရာတို့ grammar တွေလေ့လာပြတယ်ဒါဆိုရင်နောက် reading training မှာလည်း grammar တွေဆက်ပြီးတော့အများကြီးဆက်လေ့လာမယ်ဆက်ပြီးတော့ analyze လုပ်ကြမယ် okay အားလုံးပဲ bye bye